ပတ်5 4 3 2 1 2 3 4 5ညာလက်အတွက်လက်နံပါတ်1 2 3 4 5 4 3 2 1လက်နှစ်ဖက်ပေါင်းမယ်ဒိုရေမီဖာဆိုဖာမီရေဒိုဒီဂျီနိုတ်ရှိတဲ့နေရာတွေမှာအဲ့ဒီဒိုရေမီဖာဆိုဖာမီရေဒိုကိုလိုက်ကြည့်လိုက်လေ့ကျင့်ခန်းတွေပြန်ပေါင်းမယ် C sharp အတွက် D အတွက် D sharp အတွက် E အတွက် F အတွက် F sharp အတွက် G အတွက်ပြန်ချိန်လာမယ်ဘယ်လက်အတွက်လက်နံပါတ်3နဲ့1 4 3 4 3ညာလက်အတွက်လက်နံပါတ်2 3 1 2 3 2 1 3 2လက်နံဖက်ပေါင်းမှာဆိုရင်ဒိုရေမီဖာဆိုဖာမီရေဒို G sharp ရှိတဲ့နေရာဒိုရေမီဖာဆိုဖာမီရေဒိုလိုက်တီးမယ်
ဒီထိပြန်လေ့ကျင့်မယ်ဒီဘက်ကမယူတော့ဒီထိကိုပဲလာလေ့ကျင့်မယ်လက်နံပါတ်5 4 3 2 1 2 3 4 5ညာဘက်လက်နံပါတ်1 2 3 4 5 4 3 2 1လက်နှစ်ဖက်ပေါင်းမယ်ဒိုရေမီဖာဆိုဖာမီရေဒိုအဲ့ဒီဒိုရေမီဖာဆိုဖာမီရေဒိုအေရှိတဲ့နေရာမှာပြန်ပြီးတော့ဒီတော့ lesson အနေနဲ့ပေါင်းမယ် C အတွက်ဖြစ်တယ် C sharp အတွက်ဖြစ်တယ်